မွန်ပြည်နယ်ကြိုင်မျောမြို့နယ်ကနာလူကြီးွာထဲမှာတိုက်ပွဲမရှိဘဲလက်နက်ကြီးကြားရောက်ပောက်ွဲခဲ့တဲ့အတွက်ခလီတူအပါအဝင်အရသား6ဦးဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကသံလွှင့်တိုင်းကိုပြောပါရယ်မွန်လူမျိုးတွေအများဆုံးနေထိုင်တဲ့ကနာလူကြီးွာတွေကိုစက်တင်ဘာ28ရက်နေ့ည10နာရီအချိန်ခန့်ကလက်နက်ကြီးနှလုံးကြားရောက်ပောက်ွဲခဲ့တာဖြစ်ပါတယ်လက်နက်ကြီးကြားရောက်ပောက်ွဲမှုကြောင့်အသက်9နှစ်အရွယ်ခလီငယ်မောင်မင်းကိုအပါအဝင်အရသား6ဦးဟာလက်နက်ကြီးကြီးစားထိမှန်ဒဏ်ရာအသီးသီးရရှိခဲ့ပါတယ်အဲ့ဒီဖြစ်စဉ်အတွင်းပြင်းထန်ဒဏ်ရာရရှိခဲ့တဲ့ခလီငယ်ကိုတော့ကြိုင်မယောပြည်သူစေယုံကနေမော်လမြိုင်ပြည်သူစေယုံထံပြောင်းရွှေ့ကူတာပေးထားတယ်လို့သိရပါတယ်။လက်နက်ကြီးကြားရောက်ပောက်ွဲမှုကြောင့်နေအိမ်နှလုံးပြိုကျပျက်စီးခဲ့ပြီးနေအိမ်ရှစ်လုံးနဲ့ကားတစ်စီးကလည်းလက်နက်ကြီးကြီးစားထိမှန်ပျက်စီးတာတွေရှိခဲ့ပါတယ်။ကနာလိုကျေးရွာအတွင်းလက်နက်ကြီးကြားရောက်ပောက်ွဲမှုဟာအာနာသိန်းကာလအတွင်းပထမဆုံးအကြိမ်ဖြစ်ပြီးဘယ်ဘွဲရဲ့ပြစ်ခတ်မှုလဲဆိုတာတန်လွင်တန်းအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိပါဘူး။